မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်ဘုန်းအတရေများနှင့်တက်တာရာဆိုတဲ့ကောင်းစဉ်နဲ့တက်တာလောနေဩဝါဒစာပထမဆုံးအခန်းကြီး၄ငယ်၁၈ကိုဆင်ခြင်သွားခြင်းပါလေတို့ဖြစ်၍ဤစကားများအားဖြင့်အချင်းချင်းတယောက်ကိုတယောက်တက်တာစေကြလောအဒန်နဲ့ဧဝဟာဘုရားသခင်ရဲ့တခုထီသောပညာကိုနားမထောင်ဘဲချိုးဖောက်ခဲ့ပြီးတော့စာတမဏတ်ရဲ့စကားကိုနားထောင်သွားပြီးတဲ့နောက်မှာသူတို့မှရှိတဲ့ဘုရားသခင်ရဲ့ဘုံအတည်ကြီးကွယ်ပြောက်ခဲ့ရပါတယ်ဘုရားသခင်ရဲ့ဘုံအတည်ကြီးကွယ်ပြောက်ပြီးတဲ့နောက်သူတို့ဟာလုံခြုံရာမဲ့တဲ့အဖြစ်စိတ်နှလုံးကလုံခြုံခြင်းမရှိတဲ့အဖြစ်ကိုခံစားခဲ့ရပါတယ်။ဒါကြောင့်လုံခြုံရာကိုကိုနီးကိုဟန်လူနီးလူဟန်နဲ့ရှာဖွေခဲ့ကြတယ်။ဒါပေမဲ့ပြည့်ဝစုံလင်တဲ့လုံခြုံမှုမရတဲ့အပြင်သက်တာမှုကိုလည်းမရခဲ့ပါဘူး။လူနီးလူဟန်နဲ့အကာအကွယ်ပေးမဲ့တိရွတ်အားဖြင့်သက်တာမှုကိုရှာခဲ့ပေမဲ့လုံခြုံမှုမရခဲ့ပေနဲ့ဘုရားသခင်ကိုလည်းကြောက်ရွံ့ပြီးတော့မှပုန်းကွယ်ခဲ့ရတယ်။တိရွက်ကခဏတာပဲလုံခြုံစိတ်ချမှုကိုပေးပါတယ်ဒါဟာလူလောကမှာရှိတဲ့လူကကိုယ့်ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်အားလုံးကိုတည်တံ့ရဖို့အတွက်ဘာသာရေးအားလုံးကိုပုံဆောင်ထားတာဖြစ်တယ်ဘုရားသခင်ကတိရွက်အစာတရိษံရဲ့တရေကိုအစာထိုးပေးခြင်းအားဖြင့်အာဒံနဲ့ဧဝကိုစစ်မှတ်တဲ့လုံခြုံမှုကိုပေးခဲ့ပါတယ်ဒါကတော့သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ကိုယ်ခန္ဓာစိတ်ဝိညာဉ်အလုံးအပေါ်ထောင်ရလုံခြုံမှုကိုကိုးစားပြုနေတာဖြစ်တယ်လောလောဆယ်ကျွန်တော်တို့နေထိုင်တဲ့ကမ္ဘာလောကကြီးမှာစာတမဏေအုပ်စိုးခွင့်ရနေသေးတာဖြစ်တဲ့အတွက်အဲ့လိုအုပ်စိုးနေတဲ့လောကဖြစ်တော့လောကမှာရှိတဲ့အပြစ်သားအလုံးအတွက်လူနီးလူဟန်နဲ့ရှာဖွေတတ်တဲ့အရာတွေအလုံးဟာစစ်မှန်တဲ့လုံခြုံမှုကိုမပြီးစွမ်းနိုင်တော့စိတ်မသက်မသာဖြစ်ကြရပါလေဘာသာရေးကိုအားကိုးခြင်းစီးပွားရေးအောင်မြင်ခြင်းငွေကြေးချမ်းသာကြွယ်ဝခြင်းပညာဉာဏ်နဲ့ပြည့်စုံခြင်းလူဉာဏ်လူပညာအားဖြင့်တက်ဆွမ်းနိုင်ခြင်းနိုင်ငံရေးမှာအသာစီးရခြင်းစည်ရေးမှာအသာစီးရနေခြင်းအာဏာကိုလက်မလွတ်ရဲဘဲနဲ့ဆုပ်ကိုင်ထားခြင်းဆိုတဲ့အရာတွေဟာစစ်မှန်တဲ့တတရားကိုမရနိုင်ပါဘူးဆိုလိုတာကတော့သင်္ခါရသဘောနဲ့လောကရဲ့အတုံးအလက်ဆိုတဲ့သဘောတဘာဝတွေကနေမလွတ်မြောက်နိုင်တဲ့အတွင်းစစ်မှန်တဲ့ဘုံအတ္တရေနဲ့တတ္တာယကိုမရနိုင်ခြင်းဖြစ်တယ်။စစ်မှန်တဲ့ဘုံအတ္တရေနဲ့တတ္တာယကိုတော့စစ်မှန်ပြီးတော့မှအသက်ရှင်တဲ့ဘုရားသခင်စီကသာရနိုင်မှာဖြစ်တယ်။အာဒံနဲ့ဧဝဟာကိုနီးကိုဟန်လူနီးလူဟန်နဲ့လုံခြုံမှုကိုရှာခဲ့ပြီးမြဲတတ္တာယမရတဲ့အခါနောက်ဆုံးဘုရားသခင်လှုပ်ပေးတာကိုပဲပြန်ပြီးတော့မှလုံခြုံမှုနဲ့တတ္တာမှုကိုရယူခဲ့ရသလိုကျွန်တော်တို့လောကလူသားအလုံးအတွက်လည်းတတ္တာယကိုပြီးနိုင်တဲ့သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းနဲ့လက်ခံပြီးတော့တက်တာရာအစစ်အမှန်ကိုပြန်လည်ပြောင်းမှရယူကြဖို့ဖြစ်တယ်။တက်တာရာရဖို့အတွက်သခင်ယေရှုခရစ်တော်ဒီလောကကိုကြွလာပြောင်းမှလက်ဝါးကတိုင်အပေါ်မှာအပြစ်လောကသားများရဲ့ကိုယ်စားအသေးခံပြီးပြောင်းမှသူ့ရဲ့တန်ရှင်းတဲ့အသွေးတော်အားဖြင့်လောကသားအပြစ်တွေအတွက်ဆေးကြောပေးခဲ့ပါတယ်။ယောမအခန်းကြီး3အငယ်26မှာဖော်ပြထားတဲ့အတိုင်းအသွေးတော်အားဖြင့်အပြစ်စေကြောပေးခြင်းကိုယုံကြည်လက်ခံတဲ့သူကအပြစ်လွတ်ခြင်းအခွင့်နဲ့အတူသက်တာရာကိုရရှိကြရတယ်။နောက်ယုံကြည်လက်ခံတဲ့သူဟာယောမအခန်းကြီး၅အငယ်၉မှာဆိုထားတဲ့အတိုင်းအသွေးအားဖြင့်ဖြောက်မတ်ရာကိုရပြီးမှသခင်ယေရှုခရစ်တော်အားဖြင့်အပြစ်ငရဲကနေကယ်ချွတ်တော်မူခြင်းကိုရောက်မယ်ဆိုတာကိုမျှော်လင့်နိုင်ကြတာဖြစ်တယ်။နောက်သခင်ယေရှုခရစ်တော်ကသူ့ကိုယုံကြည်လက်ခံတဲ့သူတွေအတွက်ယောဟန်အခန်းကြီး၁၇ထဲမှာဆုတောင်းပေးနေခဲ့တယ်ဆိုတာကိုတွေ့ရပါတယ်။ဒီလိုဆုတောင်းပေးနေခြင်းဟာသူ့ကိုယုံကြည်လက်ခံတဲ့သူကို၃ပါးတဆူဘုရားသခင်နဲ့တလုံးတဝါတည်းဖြစ်ပြီးတော့မှဘုံအတိရနဲ့တတရာကိုရကြဖို့ဖြစ်တယ်။ယောဟန်အခန်းကြီး၁၇အငယ်၂၂ကနေ23မှာသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံခဲ့တဲ့သူနဲ့၃ပါးတဆူဘုရားသခင်တလုံးတဝါတည်းဖြစ်ဖို့ဆုတောင်းပေးတဲ့အခါမှာခရစ်တော်ရဲ့ဘုံအတ္တကိုလည်းပြီးတဲ့အကြောင်းကိုဆိုထားပါဗါတယ်။အဲ့ဒီဘုံအတ္တကိုရရှိခံစားဖို့ရန်အတွက်ယောဟန်အခန်းကြီး၁၄အငယ်၁၅ကနေ၁၆မှာ
တခင်ယေရှုခရစ်တော်ကတပည့်တော်တွေကိုသူ့ကိုချက်မဲ့ဆိုရင်သူ့ပညာတွေကိုစောင့်ရှောက်ဖို့နဲ့သူကလည်းခမဲတော်ဘုရားသခင်ကိုတောင်းတဲ့အတွက်ခမဲတော်ဘုရားသခင်ကတမန်တော်ကိုပြတဲ့ဝိညာဉ်တော်ဖြစ်တဲ့တပါးသောဥပ္ပစ္စေဆရာဆိုတဲ့တန်ရှင်းသောဝိညာဉ်တော်ကိုယုံကြည်သူနဲ့အတူအစင်မပြတ်တည်နေစေဖို့ပြီးမယ်ဆိုတဲ့အကြောင်းကိုပြောဆိုထားပါတယ်။ဒါကြောင့်သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်ခင်ဖြစ်အုပ်ဆိုးမှုကိုဝန်ခံခြင်းနဲ့ယုံကြည်လက်ခံတဲ့သူဟာဘုရားသခင်နဲ့ဆိုင်တဲ့ဘုန်းအတီကိုတန်ရှင်းသောဝိညာဉ်တော်ကိန်းဝတ်အုပ်ဆိုးမှုကနေပြောမှရရှိလာမှာဖြစ်ပြီးတော့တက်တာချင်းအမျိုးမျိုးကိုကယ်တင်ခြင်းကအစငြိမ်သက်ခြင်းဝမ်းမြောက်ခြင်းချစ်ခြင်းမျှော်လင့်ခြင်းတွေနဲ့ရရှိပိုင်ဆိုင်ခံစားနိုင်ကြရပြီဖြစ်တယ်။ယောမအခင်ကြီး15အငယ်73မှာဆိုရင်ပေါလုကတန်ရှင်းသောမြင်တော်ရဲ့တကူအားဖြင့်မျှော်လင့်ခြင်းပါရမီနဲ့ကျယ်ဝပြည့်စုံစေဖို့ယုံကြည်တဲ့စိတ်ရှိပြီးတော့ဝမ်းမြောက်တက်တာချင်းအမျိုးမျိုးတို့နဲ့ပြည့်စုံစေဖို့မျှော်လင့်ခြင်းရဲ့အရှင်ဘုရားသခင်ကကယ်မတနာတော်မူမဲ့အကြောင်းဆုတောင်းထားပါလေ။တမန်တော်ဝိတ္ထုကိုကြည့်မယ်ဆိုရင်အသင်းတော်နဲ့ယုံကြည်သူတွေကိုသက်သာစေတဲ့ဘာနာဘအကြောင်းကိုတွေ့ရပါတယ်။တမန်တော်အခန်းကြီး၄အငယ်36ကနေ39ကိုကြည့်မယ်ဆိုရင်သူ့ကိုသက်သာစေခြင်းရဲ့သားလို့ခေါ်ထားပြီးတော့အသင်းတော်ယုံကြည်သူတွေကိုကြည့်ရှုရတဲ့တမန်တော်အပေါ်မှာသက်သာစေဖို့သူပိုင်တဲ့မြေကိုရောင်းပြီးတဲ့နောက်တမန်တော်တွေစီကိုပေးအပ်ခဲ့ပါတယ်။ယုံကြည်သူတွေအတွက်ဝင့်တုပ်တွေကိုပေါ်ပါသက်သာစေဖို့အကူအညီပေးခဲ့တယ်အသင်းတော်ကိုညှင်းဆဲခဲ့တဲ့ပေါလုပြောင်းလဲပြီးတဲ့နောက်မှာလည်းပဲပေါလုကိုယုံကြည်သူတွေစိတ်မချမယုံကြည်နိုင်ပဲဖြစ်နေတဲ့အခါမှာတမန်တော်အခန်းကြီးကိုအငယ်29ကိုကြည့်မယ်ဆိုရင်ပေါလုပြောင်းလဲလာတာကိုယုံကြည်ပြီးတော့ယုံကြည်သူတွေကိုပေါလုအကြောင်းကိုပြန်လဲပြောမှတတ်သိခံပေးခဲ့ပါတယ်။ဒါကြောင့်ပေါလုကိုတတ်တာမှုပေးခဲ့တယ်လို့ယုံကြည်သူတွေအပေါ်မှာလည်းပဲတတ်တာမှုကိုပေးခဲ့ပါတယ်။ဘာနာဘဟာတရားဟောဆရာတယောက်ဖြစ်တယ်လို့ယုံကြည်သူတွေရဲ့တိုက်တွန်းခွန်အားပေးခြင်းနဲ့အတ္တယုံကြည်ခြင်းကိုခိုင်မာစေခဲ့ပြီးတော့တသက်မှုကိုပေးခဲ့တဲ့သူဖြစ်တယ်။လူတွေကိုတသက်မှုပေးနိုင်ခြင်းဟာတမန်တော်အခန်းကြီး7အငယ်24ကိုကြည့်မယ်ဆိုရင်သူဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူယုံကြည်ခြင်းနဲ့ပြည့်စုံတဲ့သူဖြစ်တဲ့အတွက်ကြောင့်သာဖြစ်ပါလေ။သခင်ယေရှုခရစ်တော်ရဲ့အလိုတော်နောက်ကိုအပြည့်အဝလိုက်ခဲ့ခြင်းကြောင့်ခရစ်တော်နဲ့လည်းတူတဲ့အတ္တရှိခဲ့တယ်လို့လူတွေကိုတတ်တာမှုတွေကိုပေးခဲ့ပါတယ်။ဘာနာဘလိုပဲကျွန်တော်တို့ယုံကြည်သူတွေကလည်းပဲတခြားသူတွေကိုတတ်တာမှုကိုပေးတဲ့အရင်အမြင့်ဖြစ်နိုင်ပါတယ်။ကျွန်တော်တို့ယုံကြည်သူတွေဖျားသခင်ရဲ့ကြည်စော်ကိုအမိပြုပြီးမှတခြားသူတွေကိုကူညီပြီးတော့ခရစ်တော်စီကိုပို့ဆောင်ပေးခြင်းအပြင်တတ်တာမှုကိုပေးတဲ့သူတွေဖြစ်နိုင်ပါတယ်။ဆိုတော့ကျွန်တော်တို့ယုံကြည်သူတွေကိုယ်တိုင်သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံခြင်းကြောင့်အပြစ်ငရဲကနေကိုယ်တိုင်ကယ်လွတ်ခြင်းခံရတဲ့အပြင်ကိုယ်တိုင်ဘုန်းအသီးရေများနဲ့ထာဝရတသက်ခြင်းရရှိစေဖို့ယုံကြည်သူအချင်းချင်းမှာလည်းပဲသခင်ယေရှုခရစ်တော်ကြွလာတော်မူခြင်းကိုမျှော်လင့်ခြင်းနဲ့တည်ကြည်တဲ့စိတ်နဲ့အချင်းချင်းပြန်လည်တိုက်တွန်းပြီးတော့မှထာဝရတသက်ခြင်းရဖို့ဘာနာဘလိုပဲမိမိပန်ဆိုင်တဲ့ငွေကြေးကိုလိုအပ်နေတဲ့သူတွေကိုပြန်လည်ပေးလှူပြီးတော့အမျိုးမျိုးသောဝန်ထုတ်ဝန်ပိုဖြစ်နေတဲ့သူတွေကိုထာဝရတက်တာစီဖို့လောကအပြစ်သားတွေအတွက်လည်းပဲသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်အပြစ်ခွင့်လွှတ်ခြင်းရပြီးတော့တက်တာရမယ့်အကြောင်းကိုဧဝံဂေလိလှုပ်ဆောင်ခြင်းနဲ့အတူလူတွေအတွက်ထာဝရတက်တာခြင်းကိုပြန်လည်ပြီးဆောင်ကြဖို့တိုက်တွန်းရင်ကျမ်းနာရှင်ခြင်းကဲ့သို့အားလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်